ချင်းမိတ်ဆွေများအားလုံးပဲမင်္ဂလာပါ။ကိုငီတောင်ကြီး channel ကနေကြိုဆိုလိုက်ပါတယ်။ခုမေးခွန်းလေးတွေကိုကြည့်တဲ့အချိန်မှာမေးခွန်းတွေမေးပါတဲ့ဆာလို့ရှိရင်ဟိုမပိုးဖြူတန့်ကိုဟိုချစ်ကြတယ်ခင်ကြတယ်စာရီတွေဖတ်ကြတယ်ဆိုတာတော်တော်အောက်မှာတော်တော်လေးတွေးကြတယ်နော်ပြီးတော့မှတယောက်ဆိုဘယ်လိုပြောလဲဆိုတော့မေးပဲရွက်မှတ်ဖို့တဲ့နော်ပြီးတော့တယောက်ကြတော့လေတိရွက်စာလုံးလေးတိန်းထားတယ်တဲ့သူတို့အဲ့ဒါကိုမျက်နှိုးကြတယ်ဘာလို့လဲဆိုတော့မေးပဲရွက်ကဘာမှပြီမှရှိလားအဲ့တော့ကိုလည်းတိချာမသိဘူးတိတ်မရှိဘူးလို့ထင်တာပဲအကိုဟုတ်ဟုတ်ပြီးတော့အဲ့ဒါလေးနည်းနည်းဟုတ်တယ်ဆိုတော့လေဘာမေးပဲရွက်ဆိုတာအကိုသိရတော့ကနေဒါနိုင်ငံရဲ့တကယ့်အဓိကထားတဲ့အရွက်ပေါ့နော်ဟုတ်သူတို့နိုင်ငံကိုအပ်ပြီးသေးတယ်တို့မတ်ချက်လေးတွေတော့အာတွေ့ရတယ်အဲ့တော့ကျွန်တော်တို့အစီအစဉ်ကလည်းအဆုံးတက်ဖို့လည်းလိုလာတာပေါ့နော်အခုဒီလိုအဆုံးမတက်ခင်မှာဟိုအကိုမမေးခဲ့ပဲနဲ့မပိုးပြူတာဖြည့်ဆက်ပြောချင်တာဆိုဘာရှိမလဲဘာရှိမလဲဆိုတော့ဟိုအဓိကကိုကပညာရေးကိုပဲအားတာအပတ်နေဆိုတော့ပညာရေးဘိုင်းနဲ့ပဲပတ်သက်ပြီးပြောရမှာပေါ့နော်ကိုကိုအရန်မတော်လို့တော့၎င်းမိဘကအရန်မပန်ဘူးတော့မပန်ဘူးလို့တော့၎င်းဟိုစိတ်ညစ်တာတွေအာရုံတာမျိုးတွေမဖြစ်စေဟိုကိုသားတကယ်လိုချင်နေဆိုရင်ဒီခေတ်ကြီးရဲ့မှာဟိုအတော်ဆုံးနံပါတ်၁ကိုမှ scholarship တွေပေးတာမျိုးမဟုတ်ဘူးအနည်းဆုံး above average လောက်ဆိုရင်ကိုပဲကိုကတကယ်စူးစမ်းခြင်းစိတ်ရှိချောင်းပြနိုင်ရင်ပြနိုင်တယ်လို့ကိုတို့အခွင့်အရေးတွေအများကြီးရှိအောင်မလို့ဟိုဖြစ်နိုင်တယ်များမှာစူးစမ်းစီခြင်းနဲ့လို့တနေ့ကိုမှအိမ်မက်ရှိရင်တော့ဖြစ်လာမှာပဲပေါ့နော်အိမ်မက်မှမရှိရင်တော့ဘာမှမဖြစ်လာဘူးပေါ့။ကိုဘာဖြစ်စေချင်လဲကိုဘာလုပ်စေချင်ဘာလုပ်ချင်လဲဆိုတာကိုသေချာသိအောင်စဉ်းစားပါလို့ပဲပြောချင်ပါ။အဲ့ဒါပါဒီဘုံပေါ့နော်။ဟုတ်ကဲ့ကျေးဇူးပါ။အောက်မှာမိခွန်းလေးတော့နည်းနည်းတက်လာပါနော်။တစ်ချက်တော့မိခွန်းတွေဖတ်ပြပေးမယ်။တယောက်က snow view ကမိထားပါနော်။သူကတော့မတ်ပိုးဖြူတန်းရဲ့အမာခံပရိသတ်ဆိုတာပြီးပြီးသား။သူကဦးညီရဲတဲ့ဘွေးရပြီးသားလူတွေလူငယ်တွေပေါ့နော်။overseas မှာကြောင်းတက်ဖို့ကိုတဲ့မပိုးပြတောင်မေးပြပါတဲ့ဘာတွေလိုအပ်တယ်လဲဘာတွေလုပ်ထားရမလဲဘွဲ့ရပြီးသားဘွဲ့ရပြီးသားဆိုရင်အကောင်းဆုံးကတော့ master ချက်တာပြီးအကောင်းဆုံးပဲဟိုဘာဖြစ်လို့လဲဆို bachelor ကိုအစားအနေပြန်ပြီးမတက်စေချင်ဘူး bachelor 3 4နှစ်တက်ရမှာဆိုတော့ဈေးဖို့ကြည့်အောင် master တက်ဖို့အိမ် message နဲ့အဲပြီးတော့ master တက်ဖို့တော့ဆိုရင်ဘာတွေလိုအပ်မလဲဆိုတော့အများသောအားဖြင့်အလုပ်အတွေ့အကြုံအဲတစ်နှစ်နှစ်နှစ်တောင်းလေးရှိတယ်ကိုက scholarship ရှောက်မယ်ဆိုရင်တော့နှစ်နှစ်လောက်ရှိတယ်နဲဘာဖြစ်လို့လဲဆိုတော့ तू ကတစ်နှစ်လို့သတ်မှတ်ထားရင်တောင်းမှဟိုကိုနဲ့ဘာလို့ပြောမလဲအစအစရရသူပါရက်နဲ့ तू ကလောက်တဲ့အတွေ့အကြုံကိုထက်တစ်နှစ်လောက်ပိုများရမှာ तू က scholarship ရသွားတာမျိုးဖြစ်နိုင်တယ်ဟောဖြစ်နိုင်တဲ့များမှာလောက်တဲ့အတွေ့အကြုံကိုကိုသက်ဆိုင်ရနေပင်နဲ့ရစေခြင်းနဲ့ဟိုမှာ accounting ဆိုလဲ accounting ပေါ့နော် computer ဆိုလဲ computer ပေါ့သက်ဆိုင်ရနေပင်မှာရထားစေခြင်းနဲ့ပြီးတော့ဘာသာစကားကိုပြင်ထားစေခြင်းနဲ့ IELTS ကိုအနည်းဆုံး individual 655နဲ့ overall 7လောက်ရစေချင်တယ်။ IELTS ဖြေထားခြင်းဖြင့်ဘာကောင်းလဲဆိုတော့တက္ကသိုလ်လုံးမှာရှိတဲ့ master ဟိုတက္ကသိုလ်တိုင်းက master တန်းလို့လို့อ่ะ IELTS အမှတ်ပဲတောင်းလို့ရှိတယ်။အရင်တော့က American မှာတော့မှ TOEFL အမှတ်ပဲတောင်းပြီးတော့ IELTS အမှတ်ကိုမတောင်းဘူး။ဒါပေမဲ့အခုနောက်ပိုင်းကျတော့ America ကကျောင်းနေတာပါ IELTS အမှတ်ပြနိုင်လက်ခံနေဆိုတာမျိုးရှိလာတော့ IELTS ဖြေခြင်းအဖြစ်တက္ကသိုလ်လုံးကတက္ကသိုလ်ကိုတက်လို့ရတယ်ပေါ့နော်။ပုံမှန်အဖြစ် TOEFL ဖြေထားရုံတသက်ဆိုရင်ကဟို IELTS တွေပါရလဲပြန်ဖြေရအောင်မယ်လေ UK မှာတက်ချင်တယ်ဆိုဘာလို့လဲဆို UK ကဒီတစ်မျိုးပဲလက်ခံတာဟုတ်အဲ့တော့အင်္ဂလိပ်စာပြန်ထားဖို့လို့နောက် IELTS ကဖြေတဲ့ရင်အမှတ်များများရဖို့မခက်ဘူးဟိုနည်းနည်းပါပါလဲတယ်ပေါ့နော်ပိုင်းနေရရှိရသူဘာလို့အမှတ်ပေးလဲဆိုတာသိဟိုနောက်ပြန်ထားတဲ့နာကြတော့နည်းဆုံးနေ့စဉ်လူမှုဘဝမှာသုံးရမယ့်အင်္ဂလိပ်စာလေးတွေဟိုကိုယ်နဲ့နည်းနည်းပို့ပြီးတော့အကျွမ်းတဝင်ရှိအောင်ပြင်ခဲ့တဲ့လက်ထက်မှာဒါကအသုံးဝင်ပါဆိုတော့လေစမားဟုတ်ပြီသမဲနိုင်ငံပေါ်မူတည်ပြီးတော့ဘာသာစကားသင်မှာဂျပန် scholarship လိုချင်တယ်လို့မျှော်လင့်နေသူဆိုလဲဂျပန်စာသင်ပေါ့ဂျာမန်က DAD scholarship တွေတက်ချင်တယ်ဆိုရင်လဲဂျာမန်စာမျိုးတွေသင်ထားပေါ့နော်အဓိကကတော့အဲ့ဒါပါပဲကျွန်တော်ကတော့ကိုကအရင်တက်ချင်နေဆိုရင်ဒီ major နဲ့သက်ဆိုင်တဲ့ diploma တန်းလေးတွေဟိုတက်ထားစီချင်တယ်အဲ့လိုတက်တဲ့အခါမှာလဲနိုင်ငံတကာကပေးတဲ့ diploma တွေထပ်ဆိုင်ရင်မြန်မာပြည်အစိုးရကတက္ကသိုလ်ကပေးတဲ့ဒီပလိုမာတွေပဲတက်စီခြင်းတယ်။ဘာဖြစ်လို့လဲဆိုတော့အလို့ရှင်တွေကတော့နိုင်ငံခြားကဘွဲ့ကြီးအဲဒီပလိုမာတွေကိုပို့ပြီးကြိုက်ကောင်းကြိုက်နိုင်မယ်။ဒါပေမဲ့နိုင်ငံခြားမှာကြောင်းလျှောက်တဲ့အခါကျတော့ဟိုခိုင်လုံမှုအရှိဆုံးကအဲ့အစိုးရကဖွင့်တဲ့ကြောင်းကအစိုးရကပေးတဲ့ဒီပလိုမာတွေကခိုင်လုံမှုအရှိဆုံးပဲ။မဟုတ်ရင်သူတို့လည်းနိုင်ငံတိုင်းကဘွဲ့ကြီးဒီပလိုမာတွေကိုမသိနိုင်အောင်လေသိလား။ဟိုအဲ့အလို့တွေရလွယ်မှာပေါ့။တက်စီခြင်းတယ်။ဟောဒါပါပဲအလို့အတွေ့အကြုံရဲ့အင်္ဂလိပ်စာရဲ့ဒီအမှတ်စာရင်းတွေဘာတွေ notary ပြန်ထားဖို့ရတာပါပဲပေါ့နော်ဟုတ်ကဲ့
ဟုတ်ပြီနောက်တစ်မိခွန်းတစ်ခုလောက်ဆက်သွားကြည့်မယ်နော်ဟုတ်ကဲ့မီးတဲ့လူကကြော်စင်းတဲ့သူမီးတာပထမပိုင်းဥစ္စာသူနားထောင်တာပါနော်ဒါဟိုပရိသတ်အကောင့်စားထက်ရတယောက်ပါပဲသူကမီးထားတာ online database library အကြောင်းကိုသူပြောပြထားတာကြားလိုက်တယ်ပေါ့နော်ပြန်ရှင်းပြပေးပါလားတဲ့မြန်မာပြည်ကနေအဲ့ဒါဝင်ဖတ်လို့ရလားတဲ့အဲ့ဒါကအကိုရဲ့ဝင်ဖတ်လို့ရလားဆိုတော့ तू ကကြောင်းဒီပေါ့နော်ပို့တက်ကတော့တက်ခဲအတွေ့အကြုံပေါ်မူတည်ပြီးပြောပြပါမယ်ပို့ Greenwich University မှာတက်တုံးက तू ကကြောင်းတက်ပြီးဆိုတာနဲ့ကြောင်းကအကောင့် online မှာလုပ်ရတယ်ဟိုကိုရဲ့ကြောင်းကပေးတဲ့ကြောင်း email address နဲ့user name နဲ့ password နဲ့ဆိုပြီးတော့တစ်ခါလေးလုပ်ရအပြင် email address ကိုလက်ခံကိုကြောင် email address နဲ့မှာလုပ်လို့ရဘာဖြစ်လို့လဲဆိုတော့ तू ကတစ်နှစ်ကိုဒီ database တွေအတွက်အဲလစင်ကြီးနှစ်စင်ကြီးကသူတို့ကမနေဘူးအများကြီးပေးထားတာလေဒီသက်ဆိုင်ရာဒီ researcher ရေးတဲ့သူတွေပေါ့နော်တယောက်ရေးတဲ့သူတွေကြီးစီကနေဒါမှမဟုတ်အဲ့ဒီဟာတွေကိုစုစည်းပေးရတခြားစင်ပွား organization တွေဒီလူတွေကိုပေးထားတာဖြစ်တဲ့အတွက်ကြောင့်မို့ကျောင်းကသူများကိုမတုံးသေးခြင်းမူသူ့ကျောင်းသားကိုပဲသူပေးသုံးတယ်။အမှန်ပါဘော။အမှန်ပါဘော။ပြီးတော့တယောက်နဲ့တယောက်အဲကြားရတဲ့ database တွေကွာတယ်။သိပြီးတော့ဆင်းရဲတဲ့ပတ်စံလည်းသိမရှိဘူး။ကျောင်းလေးကလည်းသူသိလေးဆိုရင်တော့သူက database ကိုများများဆဆအများကြီးမဝယ်နိုင်ဘူး။ online library ကို။ဟိုပတ်စံရှိတဲ့ဟို Oxford or Cambridge တို့လိုကျောင်းမျိုးကလည်းရှိရှိသမျှ database တွေသူတို့ online library မှာရသည်ဆိုတာမျိုးပေါ့။ဘာဖြစ်လဲဆိုတော့ဒီ online library ရဲ့မှာကိုကဝင်သွားလိုက်ပြီဆိုတာနဲ့အဲ့တော့ database တွေအမျိုးအစားခွဲထားတယ်။ဥပမာပို့လို့ဆို business management နဲ့ economic တို့ဘိုင်းပေါ့။ computer သမားတွေဆိုလည်းသူ computer နဲ့ပတ်သက်တဲ့ဘိုင်းရှိမှာပေါ့။အဲ့ဒီကိုဝင်သွားပြီးတော့ Google မှာရှာသလိုပဲကိုရှာခြင်းနဲ့ပညာရှင်နာမည်ပဲဖြစ်ဖြစ် theory နာမည်ပဲဖြစ်ဖြစ်အဲ something ပေါ့နော်နိုင်ငံဟို case တွေဘာတွေသိချင်လဲနိုင်ငံနဲ့ဟိုသိတာတဲ့စကားလုံးတစ်လုံးလောက်ထည့်လိုက်ရင်ကိုသူကအဲ့ဒါနဲ့ပတ်သက်တဲ့ paper အများကြီးထွက်လာတယ် thesis တွေရော paper ရော journal ထဲမှာပါဘူးဓာတ်တွေရောဒီဟောပြောခွဲတွေမှာပေးထားတဲ့ဟာတွေကိုကားကြိုင်အများကြီးပေါ့လားအဲ့ဒီနေရာမှာကိုကကိုဘာသာကိုရွေးဖတ်ပေါ့အများသောအားဖြင့်ပိုးကတော့ဘလို့ရွေးဖတ်လို့ရှိလဲဆိုတော့အခုလက်ရှိနှစ်နဲ့အနည်းဆက်ဆုံးမှာပေါ်တဲ့ဟာကိုရွေးဖတ်တယ် up to date ဖြစ်ချင်တာဟုတ်နံပါတ်1အချက်ကဒီကိုနဲ့မျက်မှန်းတမ်းမိတဲ့သိပ္ပံပညာ theorist တွေရဲ့ဟိုရေးတဲ့ဟာတွေကိုပို့ပြီးဖတ်တယ်မျက်မှန်းတမ်းနေဆိုတော့ပြန်မသိပြီးတော့ဟိုမုံသွားစားပေါ့စားဘက်တွေဆိုတာမျိုးပြောတာမဟုတ်ဘူးเนาะဟုတ်တယ်မလားစာအုပ်ထဲမှာကိုပကြခဏမြင်နေရတဲ့ဟို theory သမားပေါ့เนาะသူ့ကိုဆိုရင်တော့လူတွေကယုံကြတယ်သူရေးတဲ့ဟာတွေဆိုရင်လက်ခံကြတယ်ဆိုတာမျိုးဟိုဒီဘာသာရထဲကလူတွေကလက်ခံပြီးသားသူမျိုးရဲ့ဟာကိုပေါ့ဦးစားပေးပြီးကိုကြည့်လေးရှိအဲ့လိုမျိုးကြည့်တဲ့အခါမှာဘာကြီးကောင်းလဲဆိုတော့တစ်ခါရင်မှကိုကဒီဟာနဲ့ပတ်သက်တဲ့မြတ်ပေးပါအောင်တစ်ဆောင်နှစ်ဆောင်သုံးဆောင်မခေါအများကြီးဖတ်လို့ရGoogle နဲ့တူတာကလေဒါတွေအကုန်လုံးကပညာရှင်တွေကရေးထားတာဖြစ်တဲ့အတွက်ကြောင့်မို့လို့အချက်အလက်တွေကတိတိကျကျရှိရခိုင်ခိုင်မာမာရှိရ Wikipedia နဲ့အောင်လုံးဝမတူဘူးသူတို့ရထားတဲ့ research တွေအနှစ်သာရတွေပဲရေးထားတာဆိုတော့ရှင်းပြီးရေးလို့ရအဲ့တော့ assignment မှာရေးတဲ့အခါမှာကိုယ့်အတွက်အရန်ဆင်ပြီးရအထားပါတော့ for example ပညာရှင် A ကတော့ဒီလိုပြောသွားတယ်ဒီ theory ကဒီခုနဲ့ဒါပေမဲ့ B ကကြတော့ဘာပြောလဲဆို A ရဲ့အားနည်းချက်ကဒီလိုအချက်တွေရှိလို့သူဒီအချက်ကိုတော့လက်မခံနိုင်ပါဘူးလို့ပြော။ C ကတော့ဒီလိုပြော။နောက်ဆုံးကြတော့မှငါကတော့ဒီလိုထင်ပါတယ်ဆိုတာမျိုးလေးနဲ့နေကုန်ထုတ်လိုက်။ဟုတ်ပြီ။ဒါမျိုးကအမှတ်ကောင်းကောင်းရရဲ့အကိုရဲ့ဟိုသိရမလား။ तू ကတော့ဒီလိုရေးရဲ့ तू ကတော့ဒီလိုရေးတယ်ဆိုတာမျိုးတော့မရဘူး။ तू ရေးတဲ့အချက်မှာဒီလိုအားနည်းချက်ရှိတယ်ဒီနှစ်မှာပေါ်တယ်ဒီဟာတော့ဘယ်သူကတော့ဘလို့မြင်လဲ။ငါကတော့ဘယ်ပညာရှင်ပြောတာပုံမှန်တယ်လို့ထင်တယ်။ဒါမှမဟုတ်နှစ်ယောက်လုံးပြောတာမမှန်ဘူးလို့ထင်တယ်။ကိုကြိုက်တာရေးလို့ရတယ်။အဓိကကိုပြတဲ့အကြောင်းပြချက်ကခိုင်ခိုင်လုံလုံရှိဖို့ပဲ။ဘယ်သူကဘယ်နှစ်ခုနဲ့မှဘယ်စာတောင်မှရေးတယ်ဆိုတာမျိုးကိုက reference မှာတိတိချာချာထည့်ပြပေးရုံနဲ့။အခုကဘာကြီးဆင်ပြေအခုက library မှာကြတော့ကိုစာအုပ်တိုင်းကိုမရှာနိုင်ဘူးလေ။ဘယ်စာအုပ်ရဲ့ဘယ်စာမျက်နှာထဲမှာဘာပါတယ်ဆိုတာလည်းကိုမသိဘူး။ပြီးတော့ library ဆိုတော့လေကိုကနေတိုင်းအကြောင်းကိုရအောင်မအောင်သိရမလား။ online ကနေပြီး assignment တွေလုပ်တဲ့အခါမှာအဲ့ဒါကြီးကကိုတို့အများကြီးထောက်ကူဖြစ်တယ်လို့ကိုကတော့မြင်တယ်။ဒါပေမဲ့ကျောင်းပြီးပြီဆိုတာနဲ့အဲ့ database ကချက်ချင်းပဲ expire ဖြစ်ပြီးဝင်လို့မရတော့ဟုတ်ပြီကျေးဇူးတင်ပါတယ်နောက်ထပ်မေးခွန်းဆက်ဖြေသွားမယ်နော်ဟုတ်မိတဲ့လူကဝင်းစေရထွန်းနဲ့မှပို့ပြတာ HR ဘက်မှလည်းလုပ်တယ်လို့သူတိထားတယ်တဲ့အဲ့အကြောင်းမလို့အင်္ဂလန်မှာတဲ့ IT နဲ့အလုပ်လုပ်ဖို့ဖြစ်နိုင်မလားတဲ့ပို့က HR မှာလုပ်တယ်ဆိုတာကဟိုရှင်လောက်မှာလောက်တာပေါ့เนาะအဲ့ဒီကလည်း NHS မှာပဲလောက်ပါဟို ID လောက်မှာအင်္ဂလန်မှာလောက်လို့ဖြစ်မလားဆိုတော့ဟိုပြဿနာဘာကိုအရင်စဉ်းစားရမလဲဆိုတော့နံပါတ်1ချက်ကဗီဇာရနိုင်မရနိုင်အောင်ပဲစဉ်းစား။ तू ကဗီဇာကိုနိုင်ငံခြားသားကိုမပေးဘူးလားတော့မဟုတ်ဘူး။ပေးတယ်ဒါပေမဲ့
ရှင်းရှင်းပြောရရင်ရေအတွက်များများဆဆရနိုင်တဲ့ middle management လောက်အထိကိုမပေးတော့ဘူး manager ရလောက်အထိရောအဲ့ဒါပို့ပြီးကြည့်တဲ့head of something ပေါ့နော် head of finance တို့ head of computer တို့ head of IT တို့ဒါမှမဟုတ် director level တို့ CEO level တို့ဟိုတလားတစ်နှစ်ကိုဝင်ငွေပေါင်း5000 6000နဲ့အထက်လူတွေဆိုရင်တော့အလောက်ကသူ့ကို sponsor ပေးရင်တိုင်ရင်းမှာ visa ပေးလိမ့်ရှိတယ်အဲ့လိုမှမဟုတ်ဘူးဆိုရင်အလောက် visa ကဒီမှာရဖို့ကဟိုအတော်လေးခက်ခဲလို့ပြောရမှာပေါ့နော်ဟိုဒါပေမဲ့ကိုကအရန်တော်ရခုနပြောတဲ့ department ဟာလောက်လုံနိုင်တဲ့အနေအထားရှိရဲအတွေ့အကြုံလည်းရှိရဲ qualification လည်းရှိရဲအင်္ဂလိပ်လိုလည်းကောင်းကောင်းတတ်တယ်လို့ယူဆရင်တော့အလောက်လျှောက်ကြည့်ပါအလောက်ရှိနေရသဘောကျလို့လက်ခံနေဆိုရင်သူတို့ visa လျှောက်ပေးပါလိမ့်မယ်အဲ့လိုဆိုရင်တော့ဒီမှာလာအလောက်လုံးလို့ရပါလိမ့်မယ်ဟုတ်ကဲ့နောက်ထပ်မေးခွန်းတစ်ခုထပ်ရှာလိုက်မယ်နော်အော်မေးတဲ့သူကတော့ထေးထေးဝင်းနဲ့စင်ကာပူကနေပြီးတော့O level ပြီးလို့ရှိရင်ကျောင်းတက်လို့ရလားတဲ့အင်္ဂလိပ်မှာ O level ပြီးရယ်ဆိုရင် तू ကဘာတက်လို့ရလဲဆိုပုံမှန်အဖြစ် bachelor တန်းနေတက်လို့ရတယ်ဒါပေမဲ့အဲ့တက်တဲ့အခါမှာ bachelor တွေက major ပေါ်မှာမူတည်ပြီးတော့ဘယ်ဘာသာကိုပြီးရမယ်ဘယ်အမှတ်နဲ့ပြီးရမယ်ဆိုတာကွာတယ်ဥမာဟို engineering နဲ့သွားတက်မဲ့ကျောင်းသားတေချာပေါ့ math တော့ပြီးသင်ချာတော့ပြီးရတယ်ပေါ့နော်ဟိုကျန်တာတင်ကိုကတက်ချင်တာ engineering ပြီးထားတာပထဝီလိုသမိုင်းလိုနဲ့ဆိုရင်ကြောက်လဲတိတ်အဆင်မပြေဘူးဆိုတာမျိုးရှိသေးတာ哦အဲ့တော့ဒီကိုတက်မဲ့ major ပေါ်မှာမူတည်ပြီးတော့ကိုဖြေရမဲ့ GC ဟိုဘာသာကွာမယ်နံပါတ်1ထက်ချက်ကတက်တဲ့ကျောင်းပေါ်မှာမူတည်ပြီးတော့ဟို grading တောင်းတာကွာမယ်ဥမာရိုးရိုး average ကျောင်းမျိုးသွားရဲဆိုရင်သူတို့က B လောက်ဆိုရင်ကိုလက်ခံနေကျောင်းတွေရှိအဲ B နှစ်ဘာသာပါမယ် C တစ်ဘာသာပါမယ်ဆိုတာမျိုးရန်ကောင်းတဲ့ចောင်းလေဆိုဘယ်လိုတောင်းမလဲဆို A+ နှစ်ဘာသာရဲ့ A တစ်ခုရဲ့ပါရမယ်ဆိုမျိုးတောင်းမယ်အဲ့တော့ဒါចောင်းပေါ်မှာမူတည်မယ်ကိုတက်ချင်တဲ့ဘာသာပေါ်မှာမူတည်မယ်ပေါ့နော်အဲ့ပေါ်မှာမူတည်ပြီးတော့ကျွဲသွားပါလိမ့်မယ်တက်တာတော့တက်လို့ရပါတယ် Bachelor ကျွန်မ IELTS လို့ပါလိမ့်မယ်ចောင်းသားဆောင်လို့ပါဟုတ်ပြီကျေးဇူးပါပဲနောက်တစ်ယောက်မေးခွန်းမေးပြီးတော့ကိုတို့အဆုံးသတ်ဖို့အချိန်ရောက်ပါပြီဟုတ်အဲ့ဒါတစ်ချက်လောက်ဖတ်လိုက်ပါအောင်မယ်အမေလူကတော်စင်ဦးတဲ့မြန်မာပြည်မှာတဲ့ပညာရေးမဟာဘွဲ့ကိုမြန်မာစာအထူးပြုတင်ယူထားသူတယောက်အနေနဲ့တဲ့နိုင်ငံခြားတက္ကသိုလ်မှာမြန်မာစာပြဆရာအဖြစ်အလုပ်ဝင်လို့ရနိုင်ပါသလားတဲ့ချစ်စရာလေးကတော့သူက PPKK တဲ့ပြင်ဆင်တင်တာကိုအကြံပြုစေလို့ပါတယ်ဟုတ် PP လည်းမေးတယ် KK ကတော့မဖြေတတ်ဘူး PP လည်းဖြေလိုက်တော့ဟာဟာမြန်မာစာအထူးပြုနဲ့ PP တော့ဒီဘက်မှာအလုပ်လာလို့ချင်နေဆိုရင်အဓိကသူဟာရှိထားတဲ့နာကကိုသွားမဲ့နိုင်ငံရဲ့ဘာသာစကားကိုသူတတ်ဖို့လိုတယ်။ဒါမှမဟုတ်အင်္ဂလိပ်လိုကောင်းကောင်းပြောကြဖို့လိုရဲ့ပေါ့။ဟိုအင်္ဂလန်လိုနိုင်ငံမျိုးမှာသူဆရာလာလို့ရင်တော့အင်္ဂလိပ်လိုကောင်းကောင်းပြောတတ်ရုံနဲ့ရပါမယ်။ဥပမာပြင်သစ်တို့ဂျပန်တို့မှာသွားပြီးတော့မြန်မာစာသင်တဲ့ဆရာလုပ်ချင်။သူတို့ရဲ့မိခင်ဘာသာစကားဖြစ်တဲ့ပြင်သစ်စာကိုဂျပန်စာကိုတတ်ထားဖို့လိုပါလိမ့်မယ်။အဲ့ဒါလေးတစ်ချက်လို့မယ်။ကျွန်တော်ကတော့သူ့မှာသင်ကြားမှုအတွေ့အကြုံဘယ်လောက်ရှိခဲ့လဲဆိုတာပေါ့။ပြရမယ်။ဟို experience လိုရဲ့ပေါ့လေအဲ့ဒါအဓိကပါပဲ။အဲ့နှစ်ချက်နဲ့ပြည့်စုံနေဆိုရင်တော့အလုပ်ရဖို့ကတအားမရှာဘူးဒီမှာလဲမြန်မာလိုသင်တဲ့ဆရာတွေပါလေလိုချင်ကြတာရှိရွှေဟုတ်ပြီကျေးဇူးတင်ပါတယ်ကဲအခုကျွန်တော်ရဲ့ဟို interview တွေမှာအဆုံးသတ်လေးရှိတဲ့ challenging မေးခွန်းနဲ့အဆုံးသတ်အောင်เนาะအဲ့တော့ကျွန်တော်တူတူလေးမေးမယ်မဖို့ပြတဲ့စိတ်ပါတယ်လို့ဖြေပါအသက်60မှာမဖို့ပြတဲ့ကဘလို့ဘဝမျိုးပိုင်ဆိုင်ခြင်းလဲအသက်60မှာဘုရားဟိုစောင့်ဝင်နေရမပူပင်ရတဲ့အဲ့လိုမျိုးပေါ့နော်ဖြစ်စေချင်တယ်ကိုဘာသာကိုစားလေးရေးပြီးတော့အပင်လေးတွေစိုက်ခီးလေးတွေဗားလေးတွေသွားပြီးတော့ဟိုရှင်းရှင်းပြောရင်ကိုကကိုတိခဲ့သမျှဦးပေါ့လေကိုလူငယ်တွေကိုပြန်ပြောပြရတဲ့လူတယောက်ဖြစ်နေအေးအေးဆေးဆေးနဲ့အချိန်ကုန်သွားချင်တယ်အဲ့လိုပါပဲကိုဟုတ်ပြီမပိုးပြဆိုင်ရဲ့ဘဝမှာအားတဲ့ဆုံးဖြစ်ခဲ့တဲ့စကားတစ်ခုကိုဘုသူစီရရခဲ့တယ်။ဘာစကားလို့ပြောပြပေးနိုင်မလဲ။လောလောဆယ်လက်တလုံးမှာပိုးရထားတဲ့စကားတစ်ခုရှိရဲ့အတငယ်ချင်းတယောက်ပြောတာပါ။သူကပြောရဲ Life is a series of choices တဲ့ဘဝဆိုတာရွေးချယ်မှုတွေအနောက်ဆက်တွဲပဲ။အဲ့ဒါကိုသိလိုက်တဲ့အခါကျတော့တစ်ခုခုဖြစ်ရင်သိပြီးတော့ဟိုနောင်သားရအောင်နာနာချင်းချင်းခံစားရတော့သိမရှိတော့ဘူး။အော်ဒါရဲ့အကျိုးဆက်ကဒါပဲငါသားကိုရွေးလို့ဒီလိုဖြစ်တယ်ဆိုတာမျိုးလောက်နေတယ်အဲပြီးသွားပြီကိုကိုလက်ခံသွားနိုင်နေပေါ့နော်အဲ့ဒါဟုတ်ပြီကျေးဇူးပါနောက်တစ်ခုပါနော်
妈，不比咱也安尼些，说把路标都一样的。哎，没得，啥干呀的？哟，鸡呀的，谁搞这的？多大鸡的？耍的，喵月光。哎，那我们不比咱也牛大，都到哪看来了？包括这边拉开来，我们嘞，过个都嘞 ，maybe 70% 老多拉开来了，都嘞有车给包下来，包嘞包包 70% 老拉开来嘞，路包停路拉开给嘞包喏，哎哟，哦，你呀，什么皮呀，眼皮呀，哎哟，需要不？都看你个个人嘛，阿米呀，你点了？嘿，我做东家，我头发路滴路么路来把你拍呀，个把子个人身体咯，都是一条个个包嘛，呀呀，谁敢咋？心里面路包么没有礼貌？好比。其实对嘛嘞，那我送的酷玩哦。好。酷录播啊嘛，没事了。怪侬 B 端被撇的，啥被吉他录不下去，嘛不就这样子了先？啥意思呀？不喏，那比如啊，南安人高红上撇撇，阿拉就过些 idol 的酷不，过些 mentor 的酷不喏，阿拉就不过的要变对款亚美说的，款西美说的，不都对钱嘞？帮美国没钱嘞？嗯。哎，我没有变对呀，没路，这看嘛没有脸铺啥了的，这看嘛我们身上没有过呢。我们变对路也没说人呢，不过乌蛋我最真嘞，过来他妈个最一木了开啊，说都没真那个，把路过来他妈个最一木了开来玻璃，比如，过来他妈个最一木撇皮多少张，你妈比那个也会不啊？都个 organization law 一排，呀 regulation 一呀，都拉拢没呀一排，是嘛？帮到都苏北来一排，然后都闽南来，西北来，都啊也有来新年是咯，是我啷看来嘛？我说，怎么？这月都打哎，然后我们月开工，你妈那年那半夜，那年夜嘛都帮忙拉发拉货，哎呀，不对。OK， 那不等于苦路沙中偏僻的接触的嘛嘞？比如，第一个啊，业绩中啊，苦英格兰嘛不能哪样嘞？超哪一处不是俺们那个？说你们哎呀的，哎呀的，真伢们哎呀的。好个，哎对，古今年被他们看呀，古都也阿托木个，古别嘛路面的，我喏，真伢的都也沙发都的，都也被他的，都也的表演所款式的 ，voice 的酷的都不老的阿托他来说啊，的名里有激情啊片，得到里有高音是哑巴，气球是哑巴，就叫表情的，哎对来接受演点的，那比如哦，那不就咱们提前有啦。哦，过年当季个，嘛不就等八楼的楼，因那有钱来是吧？哦，对着那个，哎呀，过没么咯，所以那个身上的呀。好比，我退休啊，表阿妹说了是，第一千的八楼楼的来是不？哦，楼里沙发的内啦 ，video 多里记的，比如过月嘛阿拉来办了不？喏，比如沙发钱的咪阿吧，阿拉拿汤钱，这个人楼钱哪个 ？podcast 咯，楼钱哪？Podcast 嘛，不比咱路讲路做啦，低价啦，咩啦？你嘛那个是 MP3 比较低，但咪阿头不如拿头么嘞？阿头电比阿啦 ，online 嘛，那高端好了，电比机，老话什么比？当初叫做 Facebook 啊 ，Live 来录的哦 ，Live 做啦，录音呢，过表情呢是卡一边，这插入表达吧，过啊拿头见到，这边呢咩位呢 ？Live 嘛咩位呢？阿头 online 我随便来录先，讲了话表录一下，哎嘛语言起码啊，过语啦。的标价比没六万咯，你家白了，啥了奶奶爷爷奶奶没？要对口个，阿妈的也不嘛免息啊，喏，也的确个嘞蛮干的，比如嘛，嘛的养母个，那么看的六来片，阿六吃了的呢，嘛不比的阿公干你，阿罗，我嘛呗，吃了的，我嘛呗标价米大不喏，阿得悄悄了，过年也不都约嘞，地路里边也低嘞，啊 ，online 嘛个，我以前我记得比较过。到来的钱嘛，没人把握了。比如那汤色款嘛，给我把路查来是吧？我Facebook online 啥也都没做，是因为嘛，嘛不比得我啥贴的。好。给嘞，都包交流不？那过来啥的拍到我，我个人嘞啥也嘞是吧？我过了不留嘛，地嘛没有，就那爸妈哎，那么几步来么楼，那地嘛几步来么楼，那么过那比如离啥了哇？喏，俺都没得嘛把。比如你那汤色些嘛，拿得好太热了，嘛不比得我票都没压边。那不能表了，喏，说阿拉来说，哎，你考到啊，都
mainly are the Sassan team can Adam Dius, Agadolo, Yaba Mamadiwana, Bio to a Holu, Sula Dirule, Sulezo, go Lekamam Lazwale, Ella Shide. John Balu Juke is a Kuna Bio de Chancheri, Pounce on Lobana, Bio Nerine Le Tore, Bido Nangan Jamale, go. ဟုတ်မမေးပြီမှာကိုယ့်ကိုဖြည့်ရှင်းပါတယ်ကျေးဇူးများအကြံပါတယ်အကိုပို့ပေါ်ခလိုမြင်ပေးရတဲ့ကဲဟုတ်ပါပြီအဲ့ဆိုရင်ကျွန်တော်အစီအစဉ်ကိုဒီမှာပဲရလိုက်ကြအောင်ခုဒီအစီအစဉ်ကိုကြိုက်တယ်ဆိုလို့ရှင်မပို့ပြတန်းရဲ့ Akulo, Konini Tauji Chaneba, Achao Yarego, Nasin Chishuvelo, Achuvin Chisu Tinshivare Kumya, DC Dingo, Chinese Tadesoeno, Sakrine, Live Lobby, Achadu Chishu Nayao, Zelen Yawe Biva, Chisu Achuvet Tinshivare Kumya, Shulan Chani Jawadi.